Monster Season 4 Season 1မှာ The Jeffrey Dahmer Story Season 2မှာ The Lion and Eric Menendez Story နဲ့ Season 3ကိုတော့ The Egg Game Story တို့ကိုအခြေခံပြီး Monster ဟာ Season 3ခုအထိထွက်တာပြီးပါပြီ။မကြခင်မှာ Season 4လည်းထပ်လာဖို့ရှိပါတယ်။ဆိုတော့ Season 4ရဲ့အကြောင်းအရာကရောဘာဖြစ်မလဲဒီနေ့မှာပြောပြပေးသွားပါမယ်။မြန်မာလိုပြောရရင်တော့ဘော်ဒန်မိသားစုရဲ့မဖြေရှင်းနိုင်သေးတဲ့မှုခင်းများလို့ပဲပြောရမယ်ထင်ပါတယ်။ Lizzie Borden took an egg and gave her mother 40 wax ဆိုတဲ့ကြပြာကိုကြားဘူးကြလားအကယ်၍ကြားဘူးရင်18ရာစုခန့်ကအမေရိကရဲ့နာမည်ကျော်ရာဇဝတ်မှုတစ်ခုကြောင်းကိုလည်းနှစုံနှပြကြားဘူးကြပါလိမ့်မယ်ဒီကြပြာလေးရဲ့အဓိပ္ပာယ်က Lizzie Borden ပစိန်နဲ့ရွယ်သူ့အမေကိုခိုက်အချက်40လို့လူတို့ရှင်ဘာသာပြန်ကြည့်ပါမယ်ဒီကြပြာတွေက Lizzie Borden ဆိုတာကကျွန်တော်ခုပြောပြမယ် Monster Season 4ရဲ့အဓိကဇာတ်ကောင်ဖြစ်ပါတယ် Lizzie Borden ရဲ့အမှုဟာ Monster Season 2တုန်းက Menendez Brother အမှုလိုပဲမိသားစုကိစ္စတွေနဲ့ရှုပ်ထွေးပြီးအခုချိန်ထိကိုတတိကျကျအဖြေမရှာနိုင်သေးပေမဲ့လူအများစုကတော့ Lizzie Borden ကိုတရားခံလို့တန်တရားရှိခဲ့ကြပါတယ်ဒါပေမဲ့ဒီဗီဒီယိုမှာကျွန်တော်သုံးသက်ချက်ထုတ်မှာမဟုတ်ပါဘူးဖြစ်စဉ်ကိုပဲပြောပြမှာပါ Lizzie Andrew Borden ကို1860ပြည့်နှစ်မှာအမေရိကန်နိုင်ငံမက်ဆာချူးဆက်ပြည်နယ် Fall River မြို့ရဲ့အချမ်းသာဆုံးမိသားစုတစ်ခုမှာမွေးဖွားခဲ့တာပါ။သူမရဲ့ဖခင် Andrew Borden ဟာအောင်မြင်ပေမဲ့နာမည်ဆိုးနဲ့ကြော်ကြားတဲ့ကက်စီနယ်ကော်တီယာစီးပွားရေးလုပ်ငန်းရှင်တူဖြစ်ပါတယ်။ Lizzie ရဲ့မိခင်ကွယ်လွန်ပြီးနောက် Andrew ဟာ Abby Gray ကိုလက်ထပ်ခဲ့ပြီးတော့သူ့ရဲ့ဒုတိယဇနီးကိုအိမ်ပေါ်ခေါ်တင်လာရာကစလို့သူတို့မိသားစုအတွင်းရေးမှာအခက်အခဲတွေကိုကြုံလာကြရပါတယ်။1892ခုနှစ်ရောက်တော့ Lizzie နဲ့သူမရဲ့အမားဖြစ်သူ Emma ဟာသူ့ဖေအိမ်မှာပဲဆက်နေထိုင်ကြစေဖြစ်ပေမဲ့အိမ်တွင်းအခြေအနေတွေကမကျေနပ်ချက်တွေနဲ့ပြည့်နှက်နေတဲ့ထိရှလွယ်အခြေအနေမှာရှိနေပါတယ်။သူတို့ရဲ့ဖခင် Andrew Borden ဟာဒေါ်လာတန်ပေါင်းများစွာချမ်းသာကြွယ်ဝလွန်းပေမဲ့သမီးတွေကိုငွေကြေးအသုံးစရိတ်တင်ကျပ်ထားတတ်သူဖြစ်ပါတယ်။ဒါကို Lizzie တို့ညီမနှစ်ယောက်ကလုံးဝတပုံမကြပါဘူး။ပုံမခန်းထားတဲ့လူမှုဘဝကိုလိုချင်တဲ့ Lizzie ဟာဖခင်ဖြစ်သူရဲ့ချွေတာမှုတွေနဲ့အမြဲပရိပခဖြစ်ခဲ့ရပါတယ်။ဒီလိုနဲ့ Lizzie တို့ညီမနှစ်ယောက်ဟာသူတို့ရဲ့မိတွေ Abby နဲ့ပါအဆင်မပြေဖြစ်လာကြပါတယ်။အမေဖြစ်သူနေရာမှာအစားမထိုးနိုင်လို့သူတို့ဟာသူမကို Mrs. Borden လို့တာခေါ်ဝေါ်ခဲ့ကြပြီးတော့ Abby ဟာသူတို့ရဲ့ဖခင်ကိုပတ်စံကြောင်တစ်ခုတည်းနဲ့လက်ထပ်ခဲ့တာလို့လည်းယုံကြည်ခဲ့ကြပါတယ်။အဲကစပြီးတော့မိသားစုပိုင်ဆိုင်မှုတွေနဲ့အငြင်းပွားမှုတွေကသူတို့မိသားစုရဲ့အိမ်တွင်းဆက်ဆံရေးကိုပိုပြီးဆိုးရွားလာစေခဲ့တာပါ။မကြခင်မှာရာဇဝတ်မှုတွေစလာတော့မယ်ဆိုတာကိုတော့ဘယ်သူမှမယိမ့်မိခဲ့ကြသေးပါဘူး။ရာဇဝတ်မှုတွေမဖြစ်ခင်ရက်အနည်းငယ်အလိုမှာအိမ်သူအိမ်သားအားလုံးဟာထူးဆန်းစွာနဲ့အော်အန်ဖျားနာခဲ့ကြပါတယ်။အစာစိတ်သင့်တာလို့အားလုံးကထင်ခဲ့ကြပေမဲ့ဒီဆက်ရလူတချို့ရဲ့ပြောစကားအရ